ဘုဒ္ဓတိတုဖျားအစရှိကုန်သောယရဏသုံးပါးတို့၌ပတ္တတာဘုဟုလေးများသောကြည်ညိုခြင်းရှိကြကုန်သောပတ္တတာဘုဟုလေးများပြသောကြည်ညိုခြင်းတရားရှိကြကုန်သောဘုဒ္ဓစိတ်တေနုညံပျော်ပြောင်းသောစိတ်ဓာတ်ရှိကြကုန်သောတိနိဒပုဂ္ဂလိပြည့်ပြည့်ညံ့ညောသောစကားသံရှိကြကုန်သောပုဂ္ဂိုလ်တို့ကိုဝါပြည့်ပြည့်ညံ့ညောသောကိုယ်အမူအရာနှုတ်အမူအရာရှိကြကုန်သောသူတော်ကောင်းတို့ကိုဒေဝင်တတ္တပိမိဝဲစိက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယာဝဥပ္ပဇာရဘာဝနာတိုင်အောင်သောသကလသရိရအလုံးစုံသောခန္ဓာကိုယ်ကိုပရမဏောပြန့်နှံ့လျက်ပိဋိတံဘောဇင်ကိုပိဋိတံဘောဇင်တရားသည်ဥပ္ပိဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏ပုဂ္ဂိုလ်တူကြည့်လိုက်ပေါ့နော်ဘုရားကိုသိကြည်ညိုတယ်တရားကိုသိကြည်ညိုတယ်သံဃာကိုသိကြည်ညိုတယ်ဆရာသမားတွေကိုသိပြီးကြည်ညိုလေးစားတယ်ကြည်ညိုသိကြည်ညိုတိုက်တဲ့ဘုရားတရားသံဃာယရဏသုံးပါးကိုကြည်ညိုမြတ်နိုးတဲ့တရားတရားတွေကသိပြီးသူ့မှာအကောင်းတယ်အဲ့ဒီလိုတရားတရားအကောင်းယုံနေမကဘူးသူ့ရဲ့စိတ်နေစိတ်ထားတွေလှမ်းပြီးကြည့်လိုက်တော့လေနုညံ့ပျော်ပြောင်းနေတယ်ကိုယ်အမူအရာကြည့်လိုက်တော့လေပြည့်ပြည့်ညံ့ညောနေတယ်နောက်အမူအရာတွေကြည့်လိုက်တော့လေပြည့်ပြည့်ညံ့ညောနေတယ်ကြမ်းကြမ်းတန်တန်ဘာမှမရှိဘူးနော်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုတွားပြီးမှီဝဲစိတ်ကကြည့်ပါစိတ်ကရင်ဥပ္ပဇာရသမာဓိတိုင်အောင်ကျေစုပြုပေးနိုင်တဲ့စွမ်းအားရှိတဲ့ဒီကိုယ်လုံးကိုပြန့်နှံ့ပြီးသွားနိုင်တဲ့စွမ်းအားရှိတဲ့ပိဋိတံဘုဇင်တရားတွေပေါ်လာလိမ့်မယ်နည်းနည်းလေးအဲ့ဒါစဉ်းစားကြည့်တာတစ်ဖက်ပုဂ္ဂိုလ်ကအမတန်ကာယကံတွေကလည်းစင်ကြယ်တယ်ဝစီကံတွေကလည်းစင်ကြယ်တယ်မနောကံကတော့မမြင်နိုင်လို့ထားသူ့ရဲ့ကိုယ်အမူအရာကြည့်လိုက်တော့လည်းပြည့်ပြည့်ညံ့ညောပြီးသိမ့်မွေ့နုညံ့တယ်နှုတ်အမူအရာတွေကြည့်လိုက်တော့လည်းပြည့်ပြည့်ညံ့ညောနေတယ်သိမ့်မွေ့နုညံ့နေတယ်အဲ့ဒီပြည့်ပြည့်ညံ့ညောသိမ့်မွေ့နုညံ့နေတဲ့ဒီကိုယ်အမူအရာနှုတ်အမူအရာဒီဘာကိုအကြောင်းခံပြီးပေါ်လာရလဲသူရဲ့စိတ်အမူအရာတွေကအမတန်ပြည့်ပြည့်ညံ့ညောပြီးသိမ့်မွေ့နုညံ့နေလို့ကိုယ်အမူအရာနှုတ်အမူအရာကသိမ့်မွေ့နုညံ့လာတာဖြစ်တယ်ကိုယ်အမူအရာနှုတ်အမူအရာတွေကပြည့်ပြည့်ညံ့ညောပြီးသိမ့်မွေ့နုညံ့လို့သူတော်ကောင်းဓာတ်တွေကိန်းဝနေတဲ့ဒီပုဂ္ဂိုလ်အနံ့ကိုသွားပြီးကတ်လိုက်တဲ့နဲ့ဒီပြိုင်နေတဲ့သူ့တန်တန်ကသူတော်ကောင်းဓာတ်နဲ့ကပ်ပါနေတဲ့တရားစကားတန်လေးတွေထွက်လာလိမ့်မယ်အဲ့ဒီအတန်လေးတွေကြားလိုက်ရတော့စိတ်ထဲမှာအမတန်ကြည်ညိုသွားတယ်မိမိမှာလည်းတရားတရားတွေတိုးပွားလာတယ်နှစ်သက်ဝမ်းမြောက်ခြင်းပီတိပမောက္ခတရားတွေလည်းတိုးပွားလာနိုင်တယ်ဒီသူတော်ကောင်းကမိမိကိုပီတိတံဘောဇဉ်တရားတွေဖြစ်ပေါ်လာအောင်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ပွားများအထောက်အမယ်ဆိုတဲ့ကျင့်စဉ်တွေကိုသူကလည်းညွှန်ကြားပြတ်တာပေးကောင်းပေးနိုင်ပါလိမ့်မယ်နော်ဦးဇင်းတို့ငယ်စဉ်ခါကျောင်းသားဘဝတုန်းကဘုန်းကြီးကျောင်းသားဘဝကဒကမာကြီးတူကျောင်းမကြီးတူအိမ်ကိုဆုံးခဏခဏအလှည့်ကြပါလေအလှည့်ကြဆိုတာကတော့တလကိုတစ်ကြိမ်နှစ်ကြိမ်စသည်ဖြင့်တွတ်တော့ပြီးဆုံးယူဘူးပါတယ်ဒီဒကမာကြီးရဲ့ကိုယ်မူရာနှုတ်မူရာတွေကိုကြည့်ရတာကအလွန်သိမ့်မွေ့နုညံ့ပျော်ပြောင်းတယ်သူအသက်35နှစ်အရွယ်ကနေပြီးတော့အသက်ထက်ဆုံးဆိုကြသူဘယ်ချိန်ခါကွယ်လွန်သွားတယ်ဆိုတာသတင်းလောက်ပဲကြားလိုက်ရတယ်မမြင်လိုက်ရတော့ဘူးအသက်80ဝန်းကျင်လောက်မှာဒကမာကြီးကွယ်လွန်သွားတယ်35နှစ်ကနေစပြီးတော့5ပါးပစ္စည်းကိုခောက်ပစုကဲ့သို့မြဲခဲ့တယ်ဘလောက်ပဲဖျားခြင်းဖျားပါစေနာခြင်းနာပါစေဥပုပ်နေတဲ့ဥပုပ်တရင်ဘယ်တော့မှမပြတ်ဘူးစောင့်ထင်းခဲ့သူ့ရဲ့ကာယကံကိုကြည့်လိုက်ရင်ပျော်ပျော်နုညံ့တယ်ဝစီကံနဲ့ကြည့်လိုက်ရင်ပျော်ပျော်နုညံ့တယ်ဒီဒကမာကြီးစိတ်ဆိုးနေတာတခါမှမတွေ့ရဘူးပြောလိုက်တဲ့စကားတွေကြည့်လိုက်ရင်သူများမကောင်းကြောင်းတစ်ချက်မှမပါဘူးကံဆိုးရှာခြင်းတော့သူ့မှာသမီးလေးတယောက်ရှိတယ်ဒီသမီးလေးကိုယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကစိတ်ဖောက်ပြန်ပြီးဓာတ်နဲ့ခုတ်တတ်သွားတယ်
ခုတ်တလိုက်တော့လေခုတ်တတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာအပြစ်တစ်ချက်မှမပြောမျက်ရည်တစ်ပေါက်မှမကြဘူးဒါအငယ်ဆုံးလေးတယောက်ရှိတယ်ကရင်တဘုံနေရွာဝင်လာတဲ့အချိန်ခါမှာလက်ပင်ကိုဓာတ်နဲ့လှီးပြီးတတ်သွားလို့သေသွားရှာတယ်ဒါတရားချင်းဒီဟုသောအကြောင်းကြောင့်ဝန်းနေစကားတစ်လုံးမပြောဘူးသူများတွေကလာပြောတော့မှသူကပြန်ပြီးတော့တရားဟောသေးတယ်မျက်ရည်တစ်ပေါက်မကြဘူးကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်ယောနိသောမနတိကာရအမြဲတမ်းထားထားတယ်ဒီသားတွေသူကံနဲ့သူသိကြတယ်ဒီသမီးတွေသူကံနဲ့သူသိကြတယ်ဒီလိုနှလုံးထားနိုင်တယ်ထားနိုင်တဲ့အတွက်ဒီကမာကြီးကဘာထူးကြသလဲလို့ဆိုတော့တစ်ချိန်မှာဥစဉ်တို့ရွာဆိုကြပါစို့လေအချိန်ကြီးရကွန်မြူနတီတဘုံတွေကလည်းအဝင်အထွက်ရှိပုံရပါတယ်စစ်တပ်ကလည်းရွာလဲမှာကရုတ်တွေနဲ့နေနေတဲ့အချိန်ကွန်မြူနတီကလည်းရွာထဲကနေဝင်ချောင်းပြီးတော့ပြစ်ကြတယ်နဲ့တူပါတယ်ယတနာတွေပေါ်ကြရအောင်နော်ယတနာတွေပေါ်တော့ရွာမီးနဲ့ရှို့ကြတယ်ရွာမီးနဲ့ရှို့တဲ့အပိုင်းမှာဒီတက္ကမကြီးအိမ်ကိုမီးနဲ့ရှို့တဲ့ပုဂ္ဂိုလ်တွေကမီးရှို့တော့မီးမလောင်ဖြစ်နေပထမနေ့မီးရှို့လိုက်တဲ့ရွာမှာရွာလုံးကျွတ်လောက်နီးနီးအိမ်ကြီးမီးရှို့လို့ကုံသွားပြီမဲ့ဒီတက္ကမကြီးအိမ်ကကျန်နေတယ်မကျေနပ်တော့နောက်နေ့ဆက်ပြီးတခါမီးရှို့ကြပြန်တယ်နောက်နေ့လည်းမလောင်ဘူးနောက်နေ့ကျန်နေတဲ့အိမ်တွေတခါဆက်ပြီးမီးရှို့ပြန်တယ်ဒီအိမ်လည်းပါတယ်မလောင်ဘူးနောက်နေ့တခါမီးရှို့တော့နံပါတ်4ရက်မြောက်နေ့ကျတော့ရေနံစီဘုံကြီးဖောက်ပြီးအိမ်ပေါ်မှာမီးရှို့တယ်ရေနံစီဘုံပေါက်ကျသွားတဲ့တဲ့တယ်လောက်ပဲမီးလောင်တယ်ကျန်တဲ့နေရာတွေတစ်ချက်မှမီးမလောင်ဘူးဒီကမကြီးရဲ့သီလကောင်းပဲနော်ပြောချင်တာကအဲ့ဒီလိုသိမ်မွေ့နုညံ့ပျော်ပြောင်းနေတဲ့သူတော်ကောင်းနန်းကိုသွားပြီးနည်းနည်းလေးကတ်ကြည့်စမ်းပါသူတော်ကောင်းဓာတ်ငွေလေးတွေကကတ်ပါလာတယ်မိမိဘက်ကိုစိတ်ထဲမှာဒီတက္ကမကြီးကိုမြင်လိုက်ရရင်ကြီးညိုနေတယ်ဦးဇင်းတို့မှီလိုက်တဲ့အချိန်ကတော့ဦးဇင်းတို့ကကလေးဘဝပါတက္ကမကြီးအသက်80အကျော်80ဝန်းကျင်လောက်မှာမှီလိုက်ပါတယ်ဥပုသ်ဆောင်ဘယ်တော့မှမပြတ်ဘူးကျမ်းမာလို့များအကယ်၍ကြောင်းမလန်းနိုင်ဘူးဆိုရင်အိမ်မှာပဲဥပုသ်ဆောင်ဆိုးသွားယူလိုက်လို့ရှိရင်တခြားအိမ်တွေဒီလိုအိမ်မျိုးတအိမ်မှမတွေ့ရအောင်ဘယ်လိုပြည့်ပြည့်နုညံ့ပြီးယရဏသုံးပါးကိုကိုင်းဆိုင်တဲ့စိတ်ထားကြောင့်ပြည့်ပြည့်နုညံ့နေတဲ့စရာလေးကိုနည်းနည်းအကဲခတ်နိုင်အောင်နမူနာလေးဥစဉ်ကလေးဘွားကသူ့ကိုမြင်တာလေးပြောရမယ်ဆွန့်ချက်ရင်ခုလိုပဲဆွန့်ချိုင်လေးတွေနဲ့ဆွန့်ထည့်တယ်ဆွန့်တစ်ကြိုက်လေးစင်ကြိုင်လေးတွေနဲ့တစ်ကြိုက်ထည့်တယ်ထည့်ပြီးပြီဆိုလို့ရှိရင်စပားကုံတစ်လုံးကိုတတိချာချာချဆက်ပြီးစပားကုံမှာစပားခင်းတိချာခင်းပြီးတော့သိုးကိုစပားပေါ်တင်စပားပေါ်တင်ပြီးတော့ကြကြနဲ့ထိုင်ပြီးတော့တတိချာချာရှ िख ိုးတယ်ရှ िख ိုးပြီးသူလိုချင်အားစုသူတောင်းပုံတော့ပေါ်တယ်ပြီးတော့မှလက်နှစ်ဖက်နဲ့ကြောင်းသားလာဆိုပြီးတော့သားလာပြီးတော့ဆိုပြီးတော့အဲ့ဒါလက်နှစ်ဖက်နဲ့ကြောင်းသားကိုရိုးသေးသေးဆက်ကတ်တယ်ပြီးတော့မှဒါကြောင်းပြန်တော့အဲ့ဒီလိုအိမ်မျိုးရွာမှာကြည့်တယ်တိမ်မှမတွေ့ရဘူးကျောင်းသားသွားဆိုရင်လာဟဲ့ကောင်းလေးလာယူစမ်းထမ်းစမ်းသွားပြန်တော့ဟောသူဒီလိုပုံစံနေပဲများတယ်စပွဲပေါ်မှာတင်တဲ့အလေးထားတော့သိမရှိဘူးစပွဲပေါ်တင်ရုံနဲ့မကျင်တတ်ဘူးစပွဲကိုတည်တည်ချာချာခင်းသေးတယ်ခင်းပြီးတော့မှတည်တည်ချာချာတင်းပြီးတည်ချာရှ िख ိုးသူလိုချင်တဲ့စုတွေတောင်းပြီးမှအသာလျင်ဒီဆုံးကိုလှူလိုက်တယ်မနဲ့သွားလဲဒီတိုင်းပဲနေကင်းတစ်ခါတွေ့ရင်ထပ်သွားယူရပြန်တယ်နေဆုံးအတွက်နေဆုံးကြလဲဒီပုံစံအတိုင်းပဲနောက်တလသွားလဲဒီပုံစံအတိုင်းပဲနောက်တလသွားလဲဒီပုံစံအတိုင်းပဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုအခုအထက်ကရာကအခုပြောနေတယ်နော်ဗုဒ္ဓဒီသူဖရာတရားသံဃာဟုခေါ်ဆိုအပ်တဲ့ယရဏသုံးပါးတို့၌ပတ္တဒဗုလေမြားပြသောကြီးညိုခြင်းတရားရှိကြကုန်သောမုဒ္ဒစိတ်တေနုညံပျော်ပြောင်းသောစိတ်ဓာတ်ရှိကြကုန်သောသီနိတပုဂ္ဂလိပြည့်ပြည့်ညံ့ညောသောကိုမူရာနှုတ်မူရာရှိကြကုန်သောပုဂ္ဂိုလ်တို့ကိုသေဝင်တတ်တပြီးမိဝဲစိက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယာဝဥပ္ပဇာရဘာဝနာတိုင်အောင်သောသက္ကလသရိရအလုံးစုံသောခန္ဓာအင်္ဂောပရမဏောပြန့်နှံ့လည်းရဲ့ပိဋိတံဘောဇင်ကောပိဋိတံဘောဇင်တရားတိဥပ္ပေဇတိဖြစ်ပေါ်၍လာတတ်ပေ၏နှုတ်ပူတယ်ပါဇက်ပူတယ်
ပုဂ္ဂိုလ်တယောက်အဲ့ဒီပုဂ္ဂိုလ်နဲ့ဘလူကတ်ချင်တယ်မကတ်ချင်ကြဘူးဒါတတိထားကြနော်ပုဂ္ဂိုလ်တယောက်အနံ့ကိုချင်းကပ်လိုက်ခြင်းဒီဟုသောအကြောင်းကြောင့်ကုသိုလ်တရားတိုးပွားတာနဲ့အကုသိုလ်တရားတိုးပွားတာဘယ်ရင်ကကောင်းလဲကုသိုလ်တရားတိုးပွားတာသိကောင်းတယ်အထူးသဖြင့်အခုလိုမိမိတို့ကသူတော်ကောင်းဓာတ်တွေကိုစိတ်ကပ်နေတဲ့အချိန်ခါမှာအကြောင်းအားလျော်စွာတူနဲ့တူဆုံကြရလို့တွေ့ကြရလို့နော်ချင်းကပ်ခြင်းနဲ့စိတ်ဓာတ်မရှိဘူးတယောက်ကိုတယောက်ဝေးဝေးလေးရှောင်ရှားပြီးနေခြင်းနဲ့စိတ်ထားတာရှိပြီဆိုရင်ကုသိုလ်တရားတွေတိုးပွားကြမလားအကုသိုလ်တရားတွေတိုးပွားကြမလားအကုသိုလ်တရားတိုးပွားမယ်နော်ကုသိုလ်တရားတွေကိုတိုးပွားအောင်လို့ခုလိုကြိုးစားပြီးတရားအထုတ်နေတဲ့အပိုင်းမှာခုလိုအကုသိုလ်တရားတွေကထပ်ဆင့်ပြီးပြန်ပြောင်းပြီးတိုးပွားလာကြမယ်ဆိုရင်ကောင်းမလားမကောင်းဘူးလားမကောင်းတော့ဘူးဒါတတိရှိရနော်ဒါကြောင့်သူတော်ကောင်းဓာတ်ဆိုတာကသူတော်ကောင်းအချင်းချင်းချိတ်ကပ်လိုက်ရင်ဒီဓာတ်ကလေးတွေကပ်ပြီးပါသွားဖို့လိုတယ်သူတော်ကောင်းလို့အယူဆရှိပြီးတော့ချိတ်ကပ်လိုက်တဲ့အခါမသူတော်ဓာတ်ငွေတွေကအရှိန်အဟန့်ခံရမယ်ဆိုရင်တစ်ဖက်ပုဂ္ဂိုလ်တွေဘာဖြစ်သွားလဲအကုသိုလ်တရားတွေတိုးပွားသွားတယ်အကုသိုလ်တရားတိုးပွားရုံနဲ့မကပဲယောနိသောမနတိကာရမရှိတဲ့ပုဂ္ဂိုလ်တူဖြစ်နေမယ်ဆိုရင်ထိုပုဂ္ဂိုလ်မှလည်းထပ်ပြီးတော့အကုသိုလ်တရားတိုးပွားရုံနဲ့မကဘူးကာယကံဖြင့်မလူကျွန်းနေတာနဲ့လွန်ကျွခြင်းလူကျွသွားမယ်ဝစီကံဖြင့်မပြောတင်တာတွေလည်းပြန်ပြီးတော့ပြောခြင်းပြောမယ်မနောကံဖြင့်မပြတ်မှတ်တင်တာတွေလည်းထပ်ပြီးပြတ်မှတ်သွားမယ်နော်စိတ်ထဲတွင်အကုသိုလ်ဖြစ်သည်မဟုတ်ကာယကံဝစီကံအဆင့်အထိရောက်ခြင်းလည်းရောက်သွားနိုင်တယ်ရောက်ခဲ့တော့ဘာဖြစ်မလဲတစ်ဖက်နဲ့တစ်ဖက်အကုသိုလ်တရားတွေအကြီးကျယ်တိုးတဲ့တိုးပွားတဲ့ပွားများတဲ့များပြီးတော့လာနိုင်ပါတယ်ဒါကြောင့်ဒီပိဋိသံမောစဉ်တရားတနည်းအားဖြင့်ဘောဓိခေါ်တဲ့မဉ္ဇဉ်ဤအသင်းပင်ဖြစ်တဲ့ဒီပိဋိတရားလေးလိုလားတောင့်တတဲ့သူတော်ကောင်းဖြစ်ခဲ့ရင်မိမိချင်းကပ်ရမယ်ပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်လဲယရဏသုံးပါးတို့နဲ့ကြီးညိုခြင်းတရားတရားတွေအလွန်မြတ်ပြီးတော့နုညံ့ပျော်ပြောင်းတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ပြည့်ပြည့်ညံ့ညောနေတဲ့ကာယကံရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ပြည့်ပြည့်ညံ့ညောနေတဲ့ဝစီကံရှိနေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အဲ့ဒီလိုသူတော်ကောင်းအထံကိုချင်းကပ်ပါချင်းကပ်ရင်ဒီပိဋိသံမောစဉ်တရားရရှိနိုင်တယ်နော်ကဲနောက်တစ်ခုပိဋိသံဘောစဉ်တရားဖြစ်ဖို့ရအကြောင်းကဘာလဲယရဏတရားကုဏပရိဒီပကေပတတနိယေသုတ်တံတေပစ္စဝေခန္ဓတပိယဝဥပဇာရတကလတရိဒံဖရမနောပိဋိသံဘောစဉ်ကောဥပိစတိယရဏတရားကုဏဒီပကေယရဏသုံးပါးတို့ဤဂုဏတော်ကျေးဇူးတော်တို့ကိုထင်ရှားဖော်ပြတတ်ကြအကုန်သောပတာတဏိယသုတ်တံတေကြီးညိုပဲကောင်းသောသုတ်တံတို့ကိုပစ္စဝေခန္ဓတပိဆင်ញင်သုံးသပ်၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယဝဥပ္ပစာရဘာဝနာတိုင်အောင်သောတကလသရိဒံလုံးစုံသောခန္ဓာအင်ကိုဗြဟ္မဏတော်ပြန့်နှံ့လျက်ပိဋိသံဘောစဉ်ကောပိဋိသံဘောစဉ်တရားသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏ယရဏသုံးပါးရဲ့ဂုဏ်တော်ကျေးဇူးတော်တွေနဲ့ဆက်ဆက်ပြီးဟောကြားပြတာဆိုဆုံးမှထားတဲ့သုတ်တန်တွေများစွာရှိပါတယ်နော်အကပတာဒနိယသုတ်တန်စတဲ့ထိုထိုသုတ်တန်တွေများစွာရှိကြတယ်အဲ့ဒီလိုယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးနဲ့ဆက်ဆက်နေတဲ့ဒီလိုသုတ်တန်တွေကိုဆင်ញင်နေမယ်ရွတ်ဖတ်နေမယ်တရဇေနေမယ်ဆိုလို့ရှိရင်လေပိဋိသံဘောစဉ်တရားတွေဖြစ်ပေါ်လာနိုင်တယ်ဒါကြောင့်ဦးဇင်းတို့တရားအထုတ်တဲ့ပုဂ္ဂိုလ်တွေဟာစာလုံးလုံးမကြည့်ရဘူးစာလုံးလုံးမရွတ်ဖတ်ရဘူးဆိုတဲ့စကားမျိုးဟာပြောတယ်မှာမလားမပြောသေးဘူးသို့တော့အမြဲတမ်းစာအံ့ရမယ်မဆိုလိုဘူးနော်အမြဲတမ်းအော်ကျဲနဲ့ဘုရားရှိခိုးနေရမယ်လို့လည်းမဆိုလိုပါဘူးသို့တော့ပိဋိသံဘောစဉ်တွေကလိုအပ်နေတဲ့အချိန်ခါမျိုးဖြစ်ခဲ့ရင်တော့ကြီးညိုပွဲကောင်းနေတဲ့ယရဏသုံးပါးတို့ရဲ့အကုန်ကျေးဇူးနဲ့ဆက်ဆက်နေတဲ့ဒီလိုသုတ်တန်လေးတွေကိုရွတ်ဖတ်ပြီးပူဇော်နေမှဆိုရင်ပိဋိသံဘောစဉ်တရားလေးတွေပေါ်လာတတ်တယ်အထူးသဖြင့်ယရဏသုတ်တန်တို့လို့ပေါ့နော်ယရဏသုတ်တန်တို့လို့သုတ်တန်လေးတွေကြားနာလိုက်ရတော့ယရဏသုံးပါးတို့နဲ့ဂုဏ်ကျေးဇူးတွေဆက်ဆက်နေတဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအမှတ်ရလာဒီခါမှာယရဏသုံးပါးအပေါ်နဲ့ကြီးညိုတဲ့ဝမ်းသာတဲ့ပီတိတွေတစ်ဖွာပါပေါ်လာတတ်တယ်ဒါမျိုးပြောတာနော်အဲ့ဒီလိုသုတ်တန်မျိုးတွေကိုဆင်ញင်ဖို့လိုအပ်တဲ့အချိန်ခါမှာတော့လိုအပ်ပါတယ်နော်ကဲနောက်တစ်ခုဌာနနိတေဇာတိသူပိတိဥပ္ပါဒနာထံနေနာဘောနပပ္ပရာစိတ္တတာပိယဝဥပ္ပစာရတကလတရိဒံဖရမနောပိတိသံဘောဇင်ကောဥပ္ပစ္စတိ
Thana niti zati tu yachin thainjin echin twajin sare thodo ariya buddho nai Piti upadana tham piti ko phitpot la seခြင်းဟာနိနာဘောနာပပရာစိတ်တသဖြင့်ညွတ်ကိုင်းဆိုင်သောစိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယာဝဥပ္ပဇာရသမာဓိတိုင်အောင်သောဝဥပ္ပဇာရဘာဝနာတိုင်အောင်သောသကလာသတိရအလုံးစုံသောခန္ဓာအင်္ဂောပရမဏောပြန့်နှံ့လျက်ပီတိတံဘောဇဉ်ကောပီတိတံဘောဇဉ်တရားသည်ဥပ္ပိဇတိဖြစ်ပေါ်၍လာတတ်ပေ၏ဘာယထိုင်လျောင်းအရိယာဘုတ်၄ပါးလုံး၌ပီတိတံဘောဇဉ်ဖြစ်ဖို့ရန်အတွက်စိတ်ဓာတ်တွေညှို့ကိန်းဆိုင်မှုရှိရမယ်ဒါကယောနိတော်မနတိကအခြေခံနေတယ်နော်ဒီတော့အကြောင်းအရာတစ်ခုဘယ်လိုအကြောင်းအရာမျိုးပဲဖြစ်ပါဘယ်လိုအတ္တမဲ့ဖြစ်ဘယ်လိုအရာဝတ္ထုပဲဖြစ်မြင်သည်ဖြစ်စေကြားသည်ဖြစ်စေမိမိဘက်ကယောနိတော်မနတိကာရအသင့်သာရှိနေပါစေပီတိဖြစ်အောင်နှလုံးသွင်းရင်ပီတိဖြစ်ပါတယ်အလွန်မွန်မြတ်နေတဲ့ပဏိတဣဋ္ဌာယုံလို့ခေါ်ဆိုအပ်တဲ့အလွန်ရှိရတောင့်တအပ်တဲ့အာယုံမင်းဖြစ်ခြင်းဖြစ်ပါစေမိမိဘက်ကယောနိတော်မနတိကာရမရှိခဲ့ရင်တော့ပီတိဘယ်လိုမှဖြစ်ပေါ်ပြီးမလာနိုင်ဘူးဘုရားရှင်လက်ထက်တော်တုန်းက30ဘုံအတွင်ဒီလောကအလုံးမှာသူမတူအောင်ထူးချွန်တဲ့ရူပကာယဂုဏ်တော်နှင့်ပြည့်စုံတော်မူတဲ့ဘုရားရှင်ဂုဏ်တော်အနန္တကံတော်အနန္တတွေနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ဒီလိုသူတော်ကောင်းတို့ကိုဖူးမြော်ရတဲ့သာသနာ့ဘအယူဆရှိတဲ့ပုဂ္ဂိုလ်တွေပီတိဖြစ်သလားမဖြစ်ကြဘူးဘာဖြစ်လို့လဲယောနိတော်မနတိကာရမရှိကြဘူးနော်ဒါကြောင့်အလုံးမွန်မြတ်တဲ့အာယုန်တွေနဲ့မိမိကတွေ့ကြုံရင်လည်းတွေ့ကြုံပါစေဒီမွန်မြတ်တဲ့အာယုန်တွေအပေါ်၌ယောနိတော်မနတိကာရမထားနိုင်ခဲ့ဘူးနိမန်လမ်းမှနှလုံးမသွင်းတတ်ဘူးရှုွက်တွေရှုထောင့်တွေကမှားနေကြပြီဆိုရင်တော့ကုသိုလ်တရားတွေမဖြစ်ဘဲအကုသိုလ်တရားသာဖြစ်နေတယ်ဒါကြောင့်ခတ်သိမ်းသောကုသိုလ်တရားတို့ရဲ့အချုပ်အချာအကြောင်းရင်းတစ်ခုကတော့ယောနိတော်မနတိကာရပဲဖြစ်ပါတယ်သွားတဲ့အခါမှာပဲဖြစ်စေရက်တဲ့အခါမှာပဲဖြစ်စေထိုင်တဲ့အခါမှာပဲဖြစ်စေအိပ်တဲ့အခါမှာပဲဖြစ်စေပီတိဖြစ်ပေါ်လောက်တဲ့ယောနိတော်မနတိကာရတွေကတော့ကျင့်ဖန်မြတ်စွာလေ့ကျင့်နေဖို့လိုတယ်ပီတိဖြစ်လောက်တဲ့အာယုန်တွေကိုထက်ခါနှလုံးသွင်းနေဖို့လိုတယ်ပီတိဖြစ်စေရမယ်ဆိုတဲ့ဥတည်ချက်ကိုအမြဲထားဖို့လိုတယ်အဲ့ဒီလိုထားမယ်ဆိုရင်လေပီတိဖြစ်ပေါ်လာဖို့ရအတွက်စိတ်ဓာတ်တွေကညှို့ကိုင်းဆိုင်နေတဲ့အတွက်ထိုပီတိဖြစ်ပေါ်ဖို့ရညှို့ကိုင်းဆိုင်တဲ့စိတ်ဓာတ်ရှိနေတဲ့သူတော်ကောင်းရဲ့တန်တာမှာဒီပီတိတန်ဖိုးစဉ်တရားဒီမချွတ်ဧကဖြစ်လာပြီလိမ့်မယ်နော်ဒါကပီတိတန်ဖိုးစဉ်ဖြစ်ပေါ်လာစေတတ်တဲ့အကြောင်းရင်းတွေပဲနော်အဲ့ဒီလိုပီတိတန်ဖိုးစဉ်ဖြစ်ပေါ်လာပြီဒီဘိုင်းနဲ့ပတ်သက်ပြီးနည်းနည်းပြောလိုက်တာကရှင်းတော့နည်းနည်းလေးဘိုးစဉ်ဘိုင်းပြန်ဆက်ကြအောင်နော်ဒီပီတိတန်ဖိုးစဉ်ဘိုင်းမှာဘုရားရှင်က၄ချက်သိဖို့ဟောတယ်နော်အခု၃ချက်အထိပြောပြီးပြီအဲ့ဒီ၃ချက်ကဘာတွေလဲမန္တဝဣဇဒံပိတိတံဘောဇင်ကအဋ္ဌိမေဣဇဒံပိတိတံဘောဇင်ဂောတိပဇာနာတိမန္တဝဣဇဒံပိတိတံဘောဇင်ကမိမိရဲ့ကိုယ်တွင်ဣဇဒံတန်တန်၌ထင်ရှားရှိနေတဲ့ပိတိတံဘောဇင်တရားကိုမူလည်းပဲအဋ္ဌိမေဣဇဒံပိတိတံဘောဇင်ဂောတိငါဤကိုယ်တွင်ဣဇဒံတန်တန်၌ပိတိတံဘောဇင်တရားထင်ရှားရှိနေ၏ဟု၍ပဇာနာတိကိုယ်ွယ်ပြပြသိ၏ဒါနံပါတ်1နော်နံပါတ်2ကဘာလဲအသန္တံဝဣဇဒံပိတိတံဘောဇင်ကနတ္ထိမေဣဇဒံပိတိတံဘောဇင်ဂောတိပဇာနာတိအသန္တံဝဣဇဒံပိတိတံဘောဇင်ကမိမိရဲ့ကိုယ်တွင်ဣဇဒတန္တ၌ထင်ရှားမရှိတဲ့ပိတိတံဘောဇင်တရားကိုမူလည်းပဲနတ္ထိမေဣဇဒံပိတိတံဘောဇင်ဂောတိငါဤကိုယ်တွင်ဣဇဒတန္တ၌ပိတိတံဘောဇင်တရားထင်ရှားမရှိဟု၍ပဇာနာတိကိုယ်ပဲပြပြသိ၏နံပါတ်2နော်နံပါတ်1ကမိမိရဲ့ကိုယ်တွင်ဣဇဒတန္တမပိတိတံဘောဇင်တရားထင်ရှားရှိတယ်လို့သိပါနံပါတ်2ကမိမိရဲ့ကိုယ်တွင်ဣဇဒတန္တမပိတိတံဘောဇင်တရားထင်ရှားမရှိရင်မရှိဘူးလို့သိပါဒီချက်ကသူတော်ကောင်းဓာတ်မှာတော့အမတန်ဖြူစင်ဖြောင်းစင်းတဲ့လုပ်ငန်းခွင်မှာကိုယ့်ဟာကိုယ်သိဖို့လိုတယ်မချီပြုံးလေးပြုံးပြီးတော့မလွဲတာလို့ပြုံးပြတဲ့အပြုံးနည်းမျိုးမဟုတ်ပါဘူးတကယ်ဘောဓိခေါ်တဲ့မဉ္ဇဏ်ရဲ့အကြောင်းရင်းဖြစ်နေတဲ့ပီတိမျိုးကိုပြောနေတာလောကမှာဟန်ဆောင်ပြီးပြုံးနေတဲ့အပြုံးနေတဲ့ဒီပီတိတန်ဖိုးစဉ်နဲ့ဘာမှမဆိုင်ဘူးဟန်ဆောင်ပြီးပြုံးပြနေတဲ့ပြုံးပြီးစကားပြောနေတဲ့ပုဂ္ဂိုလ်ရဲ့နောက်ဆွဲမှာလျှို့ဝှက်ချက်တွေများစွာရှိနေတယ်ဒီမှာလျှို့ဝှက်ချက်ဘာမှမရှိဘူးဖြူစင်နေတယ်ဖြောင်းစင်နေတယ်သူတော်ကောင်းဆိုတာကတော့
leo che masive fusing pyonsin needed say that she loaded. Any say that mimi machine, she the lutia. Machine, Mashibulo dear. Mashibuzo in the Palua, she on Josalim. Mashivene, she the Gogo, Yusabi, attain genie again, Tobogo at the Langa Sombavi, not a Seppo Bama, take Malvero, no? Okay, no, Navadonga Bale. Yadaza no banada bidi damo zengada over the hodi dinsa bazanadi. Yadaza a jong lebe no banada bidi damo zengada. Mapibola de bidi damo zendia i obado pibola jindi hodi pi. Dinsa to a jong diago lebe bazanadi gwagwabia di. Bidi Dambozin, Mapibola debu. Mapibola did Bidi Dambozin, Pibola zid, Swan Ashire, a John Diago, who they must be a me, John Diaban, your baby, no? Okay. Any a John Yarima, Baido, Mapaya, Honidagara, Yonida Manigara, no? Julia Garo, Tagra, Sierra, Simpia Nidaga, Nabadiga, Bodandodri, Bavana Boya, me, never nega, Demandodri, Bavana Boya, me. Number Donga, Tanga Nudri, Bavana Boya me, number Lega, Dila Nudri, Bavana Boya me, number Gaga, Saga Nudri, Bavana Boya me, number Choga, Devada Nudri, Bavana Bobia. Number Kungaro, Uba, Dama Nudri, Bavana Bobia me, number Shigaro, Tradia Combade, Ogurigo, Mabondim, Shouting Biam. Number 6 go, no? Number go jaro, Dradia Tubio needed. They may Nunya, Gaga was the Gamanoga, see the Drogonigo, Miwasika Pia. Number the Segaro. Gino Waya Gonda, Renado Madoya, Gonjezun, Sessa needed Dodanigo, Sinian Pia me. Number Sedigaro. PD Dambozin people, Lavoya, address. Riabo, labor alone, Nyogan Shangy, Sita. Siame, this said the chip. Any a John Yadija, DBD Dambos and dear people, Lavi, people like DBD Dambos and Yadi, Bekhama, Bavana, Pizomale, Dibai, no? Yataza, Obanada, Bidi Dambos and Gada, Bavanaya, Bari, Buri, Hoti, Densa, Bazanadi, Yataza, a John Lebe, Obanaya, Obanada, Bidi Dambos and Gada, people la Bide, Bidi Dambos and Dia. Bavanaya Bariburi, Bavananya Ibizon, launching the hoti P. Denza to a John Diago Lebe, Bazana di Gogwabia di. Bidi Dambos and Yadido Pipi, Beckham a Gango net, Lanzone, Bidi Dambos in Pimale, Eddie a Jongo holding Mazadia. Obanada Banada Rada Magina, Bavana Bariburi, Hodi di Bazana di. Radame Saibis, Radame di Hudo, a John Pavana Lansum Piezon Bavi. Songa de on Piezon Bade. Radame so dead to a John Diagole, Hode Mazadia me. Radame Saibi de on Bidi Damos and Yadigo Celebi, Bomia Atua. Bomia Ato like change Radame Saibare, a chain and tea Gogo Bia, Tinia me, Solubare, no? Dido, be the later, be the later cook, be the later. Having BD fill out the Ionigo Biambida and Lotuame, so BD fill out the Ioni Depa Mamata Ion Lessi, there we badna Ion Lessi, no? To the matter Ion we badna, Ion go, Ion you beat up BD the chicken to BD go, when he pillow beer. Mamata Ion Abona, Yoni the Manadigara, she may. We badna Ion called it Yona, Jonjo Dinkaradia, Ion don't Yoni the Manadigara, she may swing. Yoni the Manadigarago, a chief can be the DBD Dambos and Yari, people lame, Lusuluvare, no? To people like BD Dambos and Yari, Radam saying, Bavana Lansum Gama, Pizon Valley. Radam Silo, Bavana Lansum Pizon, the day on DBD Dambos and Diago, Tinsa Diva, Dilupia Hotel. Hotel later, we bought a sugar got determined a golden a young woman, when no? Okay, now the BD Dambos and Bido. No Dambos and the Goga, but the D Dambos. Gubyoga Biraga. The D Dambos and the Mawizia, Dambos and Wuria, Dambos and Bidi, Dambos and Lego Bibi, no? Now don't go Yandi. Any Dongurema,
Kubyo Maga, Padadi, Tambosin. Nandawa Izada Badri, Tambosinga, Atime, Izada Badri, Tambosingodi, Bazanadi. Nandawa, Adandawa, Izada Badri, Tambosinga, Nadime, Izada Badri, Tambosingodi, Bazanadi. Yada Zanubanada Badri, Tambosingada, Obado Hodi, Dinza, Bazanadi. Yadaza Ubanada Badri Damozengada Bavanaya Bari Buri Hodi Densa Bazanadi Lijab. No? Nandawa Izada Badri Damozengan Tinshashi Mimi Guru Izada Danda Tinshashi Nede Badri Damozendiago Mulebe Atime Izada Badri Damozengodi Ngai Guru Izada Danda Badri Damozendia Tinshashi Ne Ihuye Bazanadi Gwagwabjadi Adandama Izada Badri Damozenga Mimi Igore Izada Dandana Tinsha Mashide Badri Damozendiago Mulebe Natime Izada Badri Damozengodi Nga Igore Izada Dandana Badri Damozendia Tinsha Mashi Huye Bazanadi Gogabyabyadi Yadaza Ajang Lebe Nobana Badri Damozengada Mapibola de Badri Damozendia Obado Pibojindi Hodi Pi Densa to a John Diago Lebe Bazanadi Gogabyabyadi Yadaza Ajang Lebe Obanada Badri Damozengada Pibola Bi de Badri Damozendia Bavanaya Bari Buri Bavananya Ibizon Lochindi Hodi Pi Densa to a John Diago Lebe Bazanadi Gogabyabyadi Leja Yahotat, no? Mimi Gorin Izada Dandama Badri Damozendia Tinshan Shini Shirelu Diva Says the day, Yin needed Swan Alive. Says the day, Yin is Sura Diniyama Payashinga Gaya Badri Zeta Badri Subi Badri Namyo Hotan. Dinamyo Hovune Badaluaro Gaya Aya Srigo Yakobiro Zeta Aya Adizigo Yakot. Saying that Srido Ejam Mulo. Amia Ampino, Alon Tenidi Yusa Tavar, Todo Diniama, Domio Magana on Roviagaro, Duga, two judges Litiku, Diniama Tabido, do a center. Do you two judges a Yusa Liga, they be gone, no? Siaroga Bello Meshi Tales, Diniama Gaya Drago, Yasin, don't touch in the Nama Gaya de Maga, Ruba Gaya, and Dibidi da, Dibadri da, a sing Wariga, Hanirago, Piasin, this is Lodo Mure, other Sandadi, seen it. Did a Dibadri sore, Sredi, no Lamas, Sredi, Alum Bavari, no? Badari, Gaya Badri, Seda, Badri, Gaya, Luda, Seda, Luda, Gaya, Mudu, Dasida, Mudu, Gaya, Gaminya, Dasida, Gaminya, Gaya, Bagonya, Dasida, Bagonya, da. Kayu Zugada, say the Zugada, look, Kosu at the Yugla, as long as on hot hair, said the Chowsong sheet. Sanalome, no? Droga, a considerate that kid. Magon said they, Mahoja. Governor Corret, then the Gomon needed, say the nether, a mere and Shindrabi pit. Shinda Droga, a gone down with that. Any a gone down with it. But the is Ragara, 60 days, each needed, son and liver. Pago a jump is disinsidiga, agent yellow, me no. But the fill out the Ionego a jump can be the Siciliga, agent. Agent and Tema Yonido Manadiga, the Adiga, a jump can that the cook in a Bawini Vare. Did a padre fill out the Ioni Habari, Silelo Medo. Mimido Gada, Yonido Manadiga, Shivazi, those are a Duma, she need a Bramata, Tata, Alohale, Badri, Dia, Ioni Vepit. Papilole. Those are about my DC, the Yonadama, the Karadiadico, Nisa Duga, Nada, Lekana, don't and Demi, Dunini, we bought an Ashunaya. We bought Nanyani, Yejalaka, Uriavia, Nyamaya, Di Padri, Swan Ariga, alone, Temia. Taja, Badri Damozengo, people say that the Aramana Bisia, that in a Jesu people met Yadima, those are about advanced seated, that's it, the Karadia, Agono, Panire. Babilo di Karadia, Agolonga, Badri Damozen, people on Jesu people, Beni Relo, Slam your Vigilato. Yonido Manadigara at Shikane, Yodialo, Nalondune, Nadialo, Nalondune, Yodia Nadialo, Nalondune, and Jondia, Jodialo, Nalondune. Dida descendaledo, and Isa Diallo, Nalondune, Nida Duca Diallo, Nalondune, Nada Diallo, Nalondune,
Aduba diadilo, Nalundunide. Nalunduya, diadi, a sugar, Ionigo, Slangulator, those are the twin seed, Brahmata, Dada, along Gona. The Modis are never got Biambion Chilator, those are the twin Machida, that is the Gama, Water, Asuzu, Gona. Eri Dengara diadigo, Mimidoga, Yonido, Menedigara, Pio, Nalundun dead at Mimio yet, Nana, my battery, Damos and Diaga killer. Again, the matter machine again, let the matter Ion Namay Diego Mirogan. Nima Lama, hello, Twinta, Yonido Menedigara. To Yonido Menedigara go, a chicken, the battery associated, related, Pola Nene, no, 6 related to Ijamu. Eddie agent needed Swan Aga. Yo bango shoot at the Yogi Miagara, Bobby the Bobot. Women are a Gilego say, no? Lenoli the jungle Gwilly Sunlight below it. Quidin Sanjin and say, Citizen Yodi, the Golum Piana, go me on shoot up this swim. Toy Caladigo and Daquetabi, Majiu, Daque and the Bodia, Siku, Udu, St. John Pin. Arilo St. John, Quidin Sanjin and Quidin Sanjin and St. John. Citizen Yodi, the Golum and Nambia Chitago, Mimbi, shoot up be. To Yogalakli the good Google, but we have what is a wire one Ganda rather other so be Daquetabi swim. No? Now doesn't there be Yogi Bogoga Pajiam? Area would go meet the people needed. For what the shop was, which was a Janza, Sudize Guru, and Yimbo needed, Talido, Britan is in Pele, no? Eddie, what is your long my people needed? Area would go meet the people needed, sit and sit and the cities that you go, PC 9. Eddie, say did him. Mamada Bavana say, we bought a Bavana say, Momyat, say did, Pike, to say the job people needed. Citizen Yodi Hale, Panida, Momyade, Citizen Yodi Pit. To Panida, Citizen Yodiga. Momyade, the Mada Bavana say, we bought a Bavana say the job. People Layalo, Drogo, Panida, so we did it, don't I? So the Eddie Momia needed, the Panida, Citizen Yodi, the Golum Pianan Dore. Pianan Dore at Hema. The Mada Bavana say, we bought a Bavana say the Hema. Yambi, Yedra Giledo. For you to be the man in a beautiful, no? Says that they don't lay sheet. That Grona Zambudi doesn't change at Tala. Eddie says that they don't lay on a Yale Barman, be the Barman swing, but don't lay. Eddie don't lay on a map. Good you need a battery associated. Yugala said the kitty, bowing Java. Her battery associated, this day, so Ariga. Mamada Bavana, I am we badana, Bavana, I am not about night. Mamada Bavana say, we badana, Bavana say, you was a copy, D needed somebody swan and tell I. The battery associated, said do you, swan Arigale, tell I. Swan Ariga, they tell me a lady, a chain come battery. Swan Ari, tell me needed. The battery, she and do needed. Say jump, people, daughter, citizen, you did my lay. The battery swan in leading a gooseberry, daughter day. Since the day got agent, agent since the day jump, people, lad, citizen, you did my lay, aid that the gooseberry daughter. Eddie, aid that the gooseberry daughter, this citizen, you did got to go long, Piatna daughter. Eddie, the go long, Piatna daughter, address. Payashin the Giniama, Gaya battery, so beautiful. Ruba, Nama Gayama. Lumbira, Ruba Gaya Ati, Ada, Ashinwariga, Gusa, Dwalo, Gaya Grande, don't have a Domino's of Yagara, Duga, Tilu, the Bobo, the Jam Sintava, no? Ada, the Gaya battery, Ada battery, Ada, Ashinwariga, the Golumpian, Yogirima, Dikama, Dia Yazalidi, Twila. Bidi Dagliga, a home Pialavi. Agent Swan Ariga, the Gaulan, Gaulara, Yogiga, Babiole, Dilu the Kama. Ma agent Budevia, they are tailor, they gone. Now that 10 years later, Poimpagal and Nero, Media, no? 10 years later, Duga, Swakoni, no? Dilo agent and Chanda Duka Lego, Di Longango, below ye, Yashi, 9 days, Yogi Bagara, Yogi Jet, so early, are gone lavi. So the Dilo agent Moody, Uzuno, doesn't have a pinning now, no? The Jan doesn't know, Uzuno. Payashin eat Dana Doga, be at the agent Nimio a single, me on Binham, they Malvabulo to pop out.
ထုသဖြင့်ကုကတသမထဘိုင်းကြီးပဲပြောတာပါဝိပဿနာဘိုင်းတို့လိုအပိုင်းရောက်လို့မဲ့ဉာဏ်ဘုံဉာဏ်နိဗ္ဗာန်ကိုပါရမီရောက်လျော်စွာဆက်ရောက်ခဲ့မယ်ဆိုရင်အငြိမ့်တတဏိဒုက္ခနိဗ္ဗာန်အတ္တကြီးကိုအာယုံယူပြီးရရှိနေတဲ့ပတ္တိဥဆောင်နေတဲ့အေးဓာတ်တွေကတော့ပို့ပြီးတော့အစွမ်းထက်လာပြီအဲ့ဒီချမ်းသာဒုက္ခမျိုးကတော့သာသနာ့ဘမှာဘယ်လိုမှမရနိုင်ဘူးနော်ဒါကြောင့်ကိုဒီမှာဒီပတ္တိတံဘောဇဉ်တရားလေးကိုမိမိကအေးဓာတ်ကလေးထင်ရှားဖြစ်နေတယ်ဆိုရင်ဖြစ်တယ်လို့သိပါဒီတော့ဒီအေးဓာတ်တွေမိမိတဏ္ဍာမှာရှိမရှိမိမိကိုယ့်ဟာကိုယ်ဆန်းစစ်ကြည့်ဖို့လိုတယ်ဒီအေးချမ်းနေတဲ့စွမ်းအင်လေးတွေကမိမိရဲ့စိတ်စိတ်တွေကိုအလွန်ကြည်လင်စေတတ်တဲ့စွမ်းအားရှိပါတယ်ပူလောင်ဘလူနဲ့တွေ့လဲပါဇက်ကပူလိုက်ဒီလူနဲ့တွေ့လဲပါဇက်ကပူလိုက်အဲ့ဒီလိုပါဇက်တွေပူနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီပတ္တိစွမ်းအင်တွေရှိလားမရှိဘူးမရှိရင်ဒီပုဂ္ဂိုလ်ကဘာလုပ်ရမလဲမရှိဘူးလို့သိပါမရှိဘဲနဲ့ကိုရှိတယ်လို့အထင်ကြီးနေရင်တော့ဒီပုဂ္ဂိုလ်သူတော်ကောင်းဖြစ်ဖို့တော်တော်လေးဝေးသွားပြီဒီတော့မိမိရဲ့တဏ္ဍာမှာဒီပတ္တိတံဘောဇဉ်တရားထင်ရှားရှိနေရင်လည်းရှိတယ်လို့သိပါမရှိရင်လည်းမရှိဘူးလို့သိပါသို့တော့ဒီပတ္တိတံဘောဇဉ်တရားကထင်ရှားမရှိရင်ပတ္တိတံဘောဇဉ်တရားဖြစ်ပေါ်လာအောင်ဘယ်လိုလုပ်ရမလဲလို့ပြီးတော့ယထာဇအနုပ္ပန္နတပတ္တိတဘောဇင်္ဂတဥပ္ပတောဟောတိတင်္စပသနာတိယထာဇအကျင့်အကြောင်းကြောင့်လည်းပဲအနုပ္ပန္နတပတ္တိတဘောဇင်္ဂတမဖြစ်ပေါ်လာသေးတဲ့ပတ္တိတဘောဇင်တရားဤဥပ္ပတောဖြစ်ပေါ်ခြင်းသည်ဟောတိဖြစ်တင်္စထိုအကြောင်းတရားကိုလည်းပဲပသနာတိကွယ်ကွယ်ပြပြသိ၏မဖြစ်ပေါ်လာသေးတဲ့ပတ္တိတဘောဇင်တရားရှိတယ်မဖြစ်ပေါ်လာသေးတဲ့ဒီပတ္တိတံဘောဇဉ်တရားကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတွေကိုလည်းဟုတ်တိုင်းမှဆိုသိအောင်ကြိုးစားပါလို့တဆင့်တပြီးဆရာဟောထားဒီအကြောင်းတရားတွေကိုမှီဝဲပြရမှီဝဲခဲ့ရင်ဒီပတ္တိတံဘောဇဉ်တရားဖြစ်လာမယ်။ကောင်းပြီပတ္တိတံဘောဇဉ်ဖြစ်ပေါ်လောက်တဲ့အကြောင်းတရားတွေကဘာတွေလဲလို့မေးလိုက်တော့ဘုရားရှင်ကိုယ်တော်တိုင်ဟောထားတယ်နော်။ပတ္တိတံဘောဇဉ်ကတ္တအဋ္ဌိဘေကဝေကာပတ္တိစိတ်ဓာပတ္တိတထယောနိသောမနတိကာရပုလိကာရောအယမဟာရအနုပ္ပန္နတဝပတ္တိတံဘောဇင်္ဂတဥပ္ပါဒယဥပ္ပန္နတဝပတ္တိတံဘောဇင်္ဂတပယောဘဝယဝေပုံလာယဘာဝနာယပါရိပုရိယသံဝတ္တိဘိခဝေစိတ္တယံတို့ကာယပတ္တိစိတ်ဓာပတ္တိကိုယ်စိတ်တို့ရဲ့ငြိမ်အေးခြင်းကာယပတ္တိစိတ်ဓာပတ္တိသည်အတ္တိရှိ၏တတထိုကာယပတ္တိစိတ်ဓာပတ္တိ၌ယောနိသောမနတိကာရပုလိကာရောယောနိသောမနတိကာရကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အတ္တိရှိပေ၏အယံဤယောနိသောမနတိကာရကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အနုပ္ပန္နတဝပတ္တိတံဘောဇင်္ဂတမဖြစ်ပေါ်လာသေးတဲ့ပတ္တိတံဘောဇဉ်တရားဤမူလီဥပ္ပါဒယဖြစ်ပေါ်လာခြင်းငှာဥပ္ပန္နတဝပတ္တိတံဘောဇင်္ဂတဖြစ်ပေါ်လာပြီးတဲ့ပတ္တိတံဘောဇဉ်တရားဤမူလီဘယောဘာဝယတိုင်းတဲ့အလွန်တော်ပါခြင်းငှာဝေပုံလာယစီပင်ခြင်းငှာဘာဝနာယပါရိပုရိယဘာဝနာညဤပြည့်စုံလုံလောက်ခြင်းငှာတန်ဝတ္တိဖြစ်ပါပေ၏မြတ်စွာဘုရားဟောထားတဲ့တရားပဲအခြေခံအကြောင်းကပါလေယောနိသောမနတိကာရပဲတလောကပြောခဲ့တယ်လို့ပေါ့မစင်ပုံကြီးတပုံမင်းဖြစ်ပါစေမိမိကယောနိသောမနတိကာရဖြစ်ခဲ့ဒီပတ္တိတံဘောဇဉ်မရနိုင်ဘူးလားရနိုင်တယ်အမတံမုံမြတ်နေတဲ့ဆွမ်းခဲ့ပဲဘောဇဉ်ပဲဖြစ်ခြင်းဖြစ်ပါစေယောနိသောမနတိကာရမရှိခဲ့ရင်ပိဋိတံဘောဇဉ်ဖြစ်ပါမလားပတ္တိတံဘောဇဉ်ဖြစ်ပါမလားမဖြစ်နိုင်ဘူးယောနိသောမနတိကာရကသိအရေးကြီးပါတယ်အလုံးမမြတ်နေတဲ့ယူပါယုံဘုရားရှင်ကဲ့သို့သောယူပါယုံတစ်ခုဖြစ်ခြင်းဖြစ်ပါစေယောနိသောမနတိကာရမရှိခဲ့ရင်ဒီပတ္တိတံဘောဇဉ်ဖြစ်နိုင်မလားမဖြစ်နိုင်ဘူးဘုရားရှင်ကဲ့သို့အလွန်အေးချမ်းတဲ့ယူပါယုံတစ်ခုဖြစ်ခြင်းဖြစ်ပါစေယောနိသောမနတိကာရရှိနေခဲ့ရင်တော့ပိဋိတံဘောပတ္တိတံဘောဇဉ်လေးဖြစ်လာလိမ့်မယ်ယောနိသောမနတိကာရကအခြေခံအကြောင်းရင်းဖြစ်ဒီတော့ဒီကာယပတ္တိစိတ်ဓာပတ္တိကာယပတ္တိစိတ်ဓာပတ္တိရဲ့ဖြစ်ရာဌာနတွေဆိုတာရှိကြတယ်ကာယပတ္တိဖြစ်နိုင်တဲ့ဌာနစိတ်ဓာပတ္တိဖြစ်နိုင်တဲ့ဌာနဘာတွေလဲလို့မေးရင်တော့ဘုန်းကပြောခဲ့တဲ့အတိုင်းပဲ30ဘုပရမတ္ထသစ္စာတွေကပြောရင်တော့30ဘုအတွင်းမှာတည်ရှိနေတဲ့ယုံနာကြောင်းကျိုးသင်္ခါရတရားစုအလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတူနေကြီးဝိပဿနာရှုနိုင်ရင်ဒီပတ္တိကပေါ်လာတယ်ဒီသင်္ခါရယုံနာကြောင်းကျိုးသင်္ခါရအာယုန်တွေဒီပတ္တိဖြစ်ပေါ်လောက်တဲ့အကြောင်းတရားတွေပဲအဲ့ဒီအကြောင်းတရားတွေမှာယောနိသောမနတိကာရကျင့်ဖန်များစွာပြုလုပ်ပေးရမယ်ဒီယုတ်တရားနံတရားတွေကိုယုတ်တရားလို့နှလုံးသွင်းပေးရမယ်ကျင့်ဖန်များစွာ
Nandia lo nalong tumbia me, Yodia Nandia lo nalong tumbia me, a Jondia, a Jodia lo nalong tumbia me, Aniza dia duka dia ananda dia aduba dia dilo jifa myazwa nalong tumbia. Adi lo nalong tumbi jindi yoni do manadi gara pit. To yoni do manadi gara go jifa myazwa pilo khaye di padri damozin dia bogo labare dajo. Sit ñiလိုက်တာစိတ်ကလည်းမချမ်းသာဘူးစိတ်ညစ်ပြီးစိတ်မချမ်းသာပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီစိတ်ချမ်းသာခြင်းနဲ့အေးချမ်းခြင်းနဲ့ဆိုရင်ဘာလို့ရဒီပတ္တိတံဘောဇဉ်တရားထင်ရှားဖြစ်လာအောင်ကြိုးစားရပတ္တိတံဘောဇဉ်တရားထင်ရှားဖြစ်ခြင်းနဲ့ဆိုရင်ဘာလို့ရမလဲယောနိတော်မနတိကာရကိုကြည်ဖန်မြတ်စွာပြုလုပ်ပေးရမယ်နော်ဒီတော့ဒီယောနိတော်မနတိကာရကိုကြည်ဖန်မြတ်စွာပြုလုပ်နိုင်တဲ့စွမ်းအားရှိအောင်မိမိတို့ကဘာလုပ်ရမလဲရုပ်တွေကိုသိအောင်ကြိုးစားရမယ်နံတရားတွေကိုသိအောင်ကြိုးစားရမယ်အကြောင်းတရားတွေကိုသိအောင်ကြိုးစားရမယ်အကျိုးတရားတွေကိုသိအောင်ကြိုးစားရမယ်အကြောင်းတရားတွေကဒီယုံနံတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကိုယ်ကိုယ်ကွင်ရှင်းရှင်းလင်းလင်းကြီးသိအောင်ကြိုးစားရမယ်နော်အဲ့ဒီလိုကြိုးစားအထုတ်မယ်ဆိုလို့ရှိရင်မိမိတို့ရဲ့တန်တန်နဲ့ယောနိတော်မနတိကာရတွေကြည်ဖန်များစွာဖြစ်လာလိမ့်မယ်ကြည်ဖန်များစွာဖြစ်လာတဲ့ဒီယောနိတော်မနတိကာရတွေကစိတ်စရတိတို့ရဲ့အေးချမ်းခြင်းခေါ်တဲ့ဒီပတ္တိစွန့်အင်လေးတွေကိုအပြည့်အဝရရှိလောက်အောင်ဆောင်ရွက်ပေးမှဖြစ်တယ်ဒီလိုဆိုရင်ကိုယ်ရောစိတ်ကောချမ်းသာခြင်းနဲ့ဆိုလို့ရှိရင်ဒီကကြီးတွေဒီမကြီးတွေဘာလို့ယောနိတော်မနတိကာရဖြစ်အောင်ကြိုးစားရနော်မိမိတို့ကဘဝတစ်ခုတည်းမှာအရင်ကြီးမြှုပ်နှံလိုက်ပြီဆိုကြဆိုအခုလိုပေါ့ယောဂီဘဝနဲ့သီလရှင်ဘဝနဲ့ဘုန်းကြီးဘဝနဲ့နော်ယင်းဒီမြုပ်နှံလိုက်တဲ့အချိန်ခါမှာလိုလားတောင့်တနေတာကဒီစိတ်စိတ်တို့ရဲ့အေးချမ်းမှုဆိုတဲ့ပတ္တိပဲနော်ထိုပတ္တိဒီအစဉ်စဉ်တက်သွားရင်မညာဘုံညာနဲ့ရှင်တွဲနေတဲ့ပတ္တိအစဉ်ထိရောက်ပါတယ်စိတ်စိတ်တို့ရဲ့အေးချမ်းမှုကိုမိမိတို့ကမျောလင့်တောင့်တပြီးတော့ဘဝတစ်ခုမှာအရင်ဒီစိုက်ထုတ်ပြီးမြုပ်နှံလိုက်ပြီးကုလိုလားတရားအထုတ်လိုက်ပြီးဆိုကြဆိုဒါအရင်ဒီစိုက်ထုတ်ပြီးမြုပ်နှံလိုက်တာပဲအဲ့ဒီလိုစိုက်ထုတ်လိုက်တဲ့အပိုင်းမှာပတ္တိစိတ်စရိတ်တို့ရဲ့အေးချမ်းမှုစွမ်းအားလေးတွေကိုလိုလားတောင့်တခဲ့ရင်မိမိတို့ဘက်ကနောက်တစ်ဆင့်တက်ပြီးပြုစုပြောထောင်ပြရမယ်အကြောင်းကဘာလဲယောနိတော်မနတိကာရဖြစ်တယ်ယောနိတော်မနတိကာရကိုတော့ပြုစုပြောထောင်တဲ့စွမ်းအားပြုစုပြောထောင်ခြင်းနဲ့စွမ်းအားသို့မဟုတ်ပြုစုပြောထောင်နေတဲ့စွမ်းအင်မရှိဘူးအေးချမ်းမှုရမလားမရနိုင်ဘူးဒါတတိရှိဖို့လိုတယ်အေးချမ်းမှုကိုလိုလားပါတယ်ဆိုပြီးတော့မိမိကဒီဘဝထဲမှာသာသနာတော်တွေမှာခြေစုံပြစ်ပြီးတော့ဝင်လာခဲ့တာအေးချမ်းမှုအစစ်မှန်ကိုပေးနိုင်တဲ့စွမ်းအားအပြည့်အဝရှိနေတဲ့ယောနိတော်မနတိကာရကြတော့ကြောခိုင်းထားတယ်ဘယ်လိုကြောခိုင်းလဲသူများအကြောင်းလေးဒီဘုံကြီးထိုင်ပြောနေသူများမကောင်းကြောင်းလေးဒီဘုံကြီးနှလုံးသွင်းတယ်ပြောလိုက်လို့ရှိရင်သူများကောင်းကြောင်းတစ်ခုမှမပြောချင်ဘူးမြင်လိုက်လို့ရှိရင်လည်းအာယောနိတော်မနတိကာရအနေနဲ့နှလုံးသွင်းတယ်ဒီမဲ့ဒီကောင်ပဲဟိုကောင်ပဲဒီကောင်မပဲဟိုကောင်မပဲဆိုပြီးတော့မကျေနပ်ချက်တွေကိုမွေးမြူရပြုလုပ်နေအဲ့ဒီလိုမကျေနပ်ချက်တွေမွေးမြူပြုလုပ်နေခြင်းကခုနကအာယောနိတော်မနတိကာရကိုမွေးမြူနေတာပဲအာယောနိတော်မနတိကာရကိုကျင့်ပါများစွာလေ့ကျင့်နေတဲ့ဒီပုဂ္ဂိုလ်တန်တမာတိအေးချမ်းမှုစွမ်းအားတွေကဘယ်လိုမှမပေါ်လာနိုင်ဘူးဒါကြောင့်မိမိတို့ဟာနော်နေ့စဉ်ကိုလုပ်နေတဲ့လုပ်ငန်းခွင်လေးတွေကိုပြန်လည်ပြီးဆန်းစစ်ကြည့်ဖို့လိုတယ်ငါဟာအေးချမ်းမှုကိုတကယ်လိုချင်ရလားအေးချမ်းမှုကိုတကယ်လိုချင်အေးချမ်းတဲ့ကျင့်စဉ်ကိုငါတကယ်ကျင့်နေတာလားကိုယ့်ဟာကိုယ်တော့ပြန်ပြီးမေးကြည့်ဖို့လိုတယ်အေးချမ်းမှုကိုတော့လိုချင်တဲ့အေးချမ်းတဲ့ကျင့်စဉ်ကိုတော့မကျင့်ဘူးရနိုင်မလားမရနိုင်ဘူးဟုတ်တယ်မလားအကြောင်းနဲ့လျော်တဲ့အကျိုးတရားကိုသာရမယ်အကြောင်းနဲ့မလျော်တဲ့အကျိုးတရားဟာဗုဒ္ဓအဘိဓမ္မာမှာရတယ်လို့ဓမ္မတာမရှိဘူးနော်ဒါကြောင့်မိမိတို့ဘက်ကစိတ်ထုတ်ရမယ်အရင်နှီးလေးဒီပါလေဘိက္ခဝေจิตယံတို့ကာယပတ္တိစိတ်တပတ္တိကာယပတ္တိစိတ်တပတ္တိဟုခေါ်ဆိုအပ်တဲ့စိတ်စိတ်တို့ရဲ့ညီအေခြင်းသည်ဝါကိုယ်စိတ်တို့ရဲ့ညီအေခြင်းသည်အတ္တိရှိတတ္ထထိုကိုယ်စိတ်တို့ရဲ့ညီအေမှု၌ဝါညီအေကြောင့်ဖြစ်တဲ့အာယုန်ဓမ္မတို့၌ယောနိတော်မနတိကာရပုလိကာရောယောနိတော်မနတိကာရကိုကျင့်ဖန်များစွာပြုလုပ်ခြင်းသည်အတ္တိရှိအယံဤယောနိတော်မနတိကာရကိုကျင့်ဖန်များစွာပြုလုပ်ခြင်းသည်အနုပ္ပန္နတဝပတ္တိတံဘောဇင်ကတ္တမဖြစ်ပေါ်လာသေးတဲ့ပတ္တိတံဘောဇင်တရားဤမူလီဥပ္ပါဒာယဖြစ်ပေါ်လာခြင်းဟာဥပ္ပန္နတဝပတ္တိတံဘောဇင်ကတ္တဖြစ်ပေါ်လာပြီးတဲ့ပတ္တိတံဘောဇင်တရားဤမူလီ
Vinyo Bavaya Dende Elon Dovajinga, Wibonaya Piambio Jinga, Bhavanaya Bariburia Bhavana Nyai, Bizon Lolo Jinga, Haro Ajondia, the Daoda di Pibabi. My people lazid, Badri Damosi, dear people lazid, Adiga Ajondi Bale, Yonito Manedigara, Kujoga, Wibana. Lamada Bain Chicken, let Lamada, I only abonnet Mimiga, Nalondu, Yonito Manedigara, Sibo, Durebo, no? We need to little Nalondu let Dalayonito Manedigara. Petawida, Avoda, Dizoda, Wayoda, Diludamaga, Nalondu let Dalayonito Manedigara, no? A few Gadaino Maga, a few Gadaino Nalondu, a few Nalondu let Dalayonito Manedigara. Those are Nagoda, the Maga, let Sami Muji, let the Dwa Yesa Dilo Nalondu let Dale, Yonito Manedigara, to a senate, two, no? Not the need Atagra Siaroga, Atagra Nigo Pumbia, no? Abisa Dama Badri Damos and Gada Obadaya Nao Dandi Abisa Denido Gada Dama Konabagon Diado di Badri Damos and Gada Badri Damos and Dia E Obadaya Pibola Jenga Nao Dandi Pija Lego E Badri Damos and Dia Piboya a John Konakushi, no? Vanida Bosana Devana Damomia Bosengo Miwaya Jensidu E a Pidi Lagao Udu Duka Devanada Chanda do Mimine, Leo Leopard, Chanda Zeta, the Udu Gopi Wajin Sidu, Epidi Lago. Riabada Duka Devanada Mimine, Leo Leopard, Gomia do. Chanda Zeta, the Riabo Gopi Wajin Sidu, Epidi Lago. Mizanda Biogada, Ale Alana, Dido, the Bosido, Bioga Sidu, Epidi Lago. Larada Gaya Bugalabri was another Bubani, the Guapiedo. Go say she the Bogo, Shang Jin, she do a pity lago. But Gaya Bogla Devanada, ye, go say she the Bogo, Miwajin, she do a pity lago. The Radimo, Dada, Tobadi, the Mosin Piboya, so the Miamia, when those Satan, she do a pity lago. Idi, Dada, Maconabagon, Diadodi. Badri, the Mosin, Gada, Badri, the Mosin, Dia, Obadaya, Pibola, Jenga, down, Dandi, Pija, Lego, E. Badri, the Mosin, dear people, Lazzy dead, a John Diadigo, a Tegraga, Kunachep Yat, no? You don't nobody a John Diaga Bale, Panida, Bosana, Devanada Momia de Bosingo, me went near the Bogo people, Lord. Then nobody, no? You know, Panida, he didn't and Dabaya, Bosana, Bosan Tadabi. Panida Momia Dine dance, Gaga Shidawa, Shido, Labaya Bosana, Leopado Bosingo, Bosan Tadabi, who was out of you near the Bogo, Nana, Night Leve, Padri Damosingo, Padri Damosin, the obesity, people will let up be nobody. Momia de Bosin did the Kupiam. As Ahara, that Piwa needed Ahara da Piwa, maybe a sea as it alone. Go needed as Ahara Dagogo, me well Siga Kayame, Soyele, told me well Siga de Bogoya, Nandama, deep Badadi, Damosendia, people Lada de no? Hiro, Momia de Bosingo, Salado, Badri Damosinga, Pelu Pimle, Tilo Mizia Sheet. Nenele, the Cho, Bogomia Boli, maybe the Ema, Momomia Diga, Sanija Pit. Momia Gongo Nigozanija Bogo, the Kali did that Dore Yola is in Papile. Tamim Mowadro Pin, by Ibla by Dindin Zara, Mowadro Pin dead. Eddie Boza Move, no? Haranda Diga, Mimi, Zanija, Boza Mahodo, Nene Bibi Wawa, Machido. Todo Legend Ansraga and Lupia. Legend Ansraga, Bedule, Wanda Kuma. The Ahara, the machine, Mafide, the Adaku, Mando Leve, no? Fayashi and Bega, Tazijin and Sidakli, the Kushi. Along Kakere, Kandara Kiga, Jolodore, a Chinkama, Yinka Biadeka, let him and Chibula, Dangi, a Dago Leve, to Kandara Kigo, Jologine, Buguri, Sabia. Saziaga. Masido, di Danga, Dago, let's say at Dilobe the Botaya. Mimi Dandragi
ဝဆင်းရဲဒုက္ခတွေအဝဝမှကြော်လွှတ်လွန်မြောက်ဖို့ရန်အတွက်နိဗ္ဗာန်ရောက်ကြောင်းလမ်းကြောင်းကိုရှောက်နေတဲ့အခါမဂ္ဂင်၈ပါးအကျင့်မြတ်တရားဒီဟူသောလမ်းကောင်းပေါ်ကိုဖြောင်းမြောက်ရှောက်နေတဲ့အပိုင်းမှာမလွဲမရှောင်တာလို့သားရဲ့အသားကိုစားရတယ်လို့စိတ်ထဲမှာသဘောထားပြီးဒီအာဟာရကိုမြှဝဲပြရမယ်အလုံးကြိုက်တဲ့စိတ်ထားနဲ့စားရမယ်လို့မဆိုလိုဘူးနော်သို့တော့မိမိတို့နဲ့တပ်ပါရဖြစ်ပြီးမွန်မြတ်တဲ့အာဟာရတစ်ခုဖြစ်ခဲ့ရင်ဒီအာဟာရတစ်ခုကစိတ်စိတ်တွေအေးချမ်းလောက်အောင်ကျေစုပြုပေးနိုင်တယ်။ဘာကြောင့်လဲ။စားလိုက်တဲ့အာဟာရလေးမှာအာဟာရဓာတ်တွေကမိမိနဲ့စီလျော်အောင်ပေါ့အစီအိမ်များရမယ်လို့ပြောလို့ရင်တော့မဟုတ်ဘူးနော်။ဩဇာဓာတ်အာဟာရဓာတ်ကလေးပြည့်နေတဲ့အစာရတစ်ခုစားလိုက်ရတော့ခန္ဓာကိုယ်ဟာတောင့်တင်းသွားတယ်။အားရှိသွားတယ်။အားရှိနေတဲ့အချိန်ခါမှာတရားဘာဝနာလေးတွေကိုနှလုံးသွင်းနိုင်မယ်ဆိုလို့ရှိရင်မိမိနှလုံးသွင်းနေတဲ့ဘာဝနာလုပ်ငန်းခွင်မှလည်းရှုလို့အချိုးကျအစဉ်ပြေသွားတတ်တယ်။အချိုးကျအစဉ်ပြေပြီဆိုလို့ရှိရင်လေဒီပတ္တိဆိုတဲ့စိတ်စိတ္တိတို့ရဲ့အေးချမ်းမှုပေါ်လာတတ်တယ်နော်။စားတဲ့အစာဟာရကအာဟာရတအသိမပြည့်ဝဘူး။စားလို့တော့လို့ကလည်းသိမကောင်းဘူးဆိုခန္ဓာကိုယ်ကခံကြမ်းမှုသိပြီးမဖြစ်ဘူး။ခန္ဓာကိုယ်ခံကြမ်းမှုသိမဖြစ်ဘူးဆိုလို့ရှိရင်အကြောင်းမလှခဲ့ရင်ဝမ်းထဲမှာပူလောင်ခြင်းလဲပူလောင်နေတတ်တယ်။ဟာရတကလည်းမပြည့်ဝဘူး။ဝမ်းပိုက်ထဲမှာလည်းပူလောင်မှုတွေကပြင်းထန်နေပြီဆိုရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုယ်ပင်မနွမ်းနယ်လာတဲ့အတွက်စိတ်ဓာတ်တွေလည်းသိပြီးတော့မကြည်လင်တော့ဘူးနွမ်းနယ်ကုန်တယ်။စိတ်ဓာတ်တွေနွမ်းခွေလာပြီဆိုလို့ရှိရင်လည်းတရားဘာဝနာလုပ်ငန်းခွင်မှာဆက်ပြီးထိုင်နေရတော့လဲအေးချမ်းမှုပတ္တိသဘောတရားတွေမပေါ်လာနိုင်တော့ဘူး။ဒါကြောင့်အာဟာရဟာလေတရားရရှိအတွက်မှလွန်စွာကျေးဇူးပြုပြီးတော့ပြတတ်ပါတယ်ဒါကြောင့်မွန်မြတ်တဲ့အာဟာရတစ်ခုအစီဩဇာအာဟာရဓာတ်ပြည့်ဝနေတဲ့အာဟာရတစ်ခုကိုမှီဝဲစိကခဲ့ရမယ်ဆိုရင်လေထိုမှီဝဲစိကနေရတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပတ္တိတံဘောဇဉ်တရားဖြစ်ပေါ်လာတတ်တယ်နော်ဒီတုံနှေတုဥတုတုဌာနာတိတုဣရိယပတေတုသဗ္ဗယဥဒုံဇဣရိယပဒံသသေဝံတသဗ္ဗိပတ္တိဥပ္ပေဇတိဒီတုံနေတုအပူအေဟုခေါ်ဆိုအပ်ကုန်သောဥတုတုတို့၌ဌာနာတိတုဣရိယပတေတုရခြင်းစသောအရိယဘုဒ္ဓ၌သဗ္ဗယဥဒုံဇသဗ္ဗယဖြစ်တဲ့ဥတုကို၎င်းသဗ္ဗယဣရိယပဒံသသဗ္ဗယဖြစ်တဲ့ဣရိယဘုဒ္ဓကို၎င်းသေဝံတသဗ္ဗိမိဝစီက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံဘောဇဉ်တရားသည်ဥပ္ပေဇတိဖြစ်ပေါ်၍လာတတ်ပေ၏အဲဒီတော့သဗ္ဗယဖြစ်ပုံနဲ့ပတ်သက်ပြီးတော့နော်မိမိတို့အရိယဘုတ်မှလည်းသဗ္ဗယဖြစ်တဲ့အရိယဘုတ်ကိုမိဝတ်တတ်ဖို့လိုတယ်ဥဒုမှလည်းသဗ္ဗယဖြစ်နေတဲ့ဥဒုကိုမိဝတ်တတ်ဖို့လိုတယ်ဒါပေမဲ့ဒီနေရာမှာကိုရောတစ်ပတ်အကြောင်းတော့နည်းနည်းစပ်ပြီးတော့ပြောအောင်မယ်တပည့်တော်ကဗျာအရိယဘုတ်ကိုရှင်းရှင်းအသုံးချပြီးတရားအထုတ်မှတပည့်တော်ကကျင့်တတ်တယ်ဒါကြောင့်အများနဲ့တပည့်တော်တရားစုမထိုင်မဲ့တပည့်တော်အရိယဘုတ်ရှင်းရှင်းတရားအထုတ်တဲ့စနစ်ဖြင့်တပါးတည်းလွတ်လွတ်လပ်လပ်အထုတ်ပြစီတောင်းဆိုလာတော့ဘုန်းကြီးဘက်ကလည်းခွင့်ပေးလိုက်ပါတယ်ခွင့်ပေးလိုက်တဲ့အခါကျတော့သူကအရိယဘုတ်တွေထဲမှာမိမိချမ်းသာတဲ့အရိယဘုတ်ကိုရွေးချယ်ပြီးအထုတ်ခွင့်ရှိတာဖြစ်တော့သူ့မှာသူချမ်းသာတဲ့အရိယဘုတ်ကအိတ်တဲ့အရိယဘုတ်ဖြစ်နေဟုတ်တယ်မလားအိတ်တဲ့အရိယဘုတ်ဖြစ်တဲ့အခါကျတော့သူအထုတ်နေတာကတကားကလည်းအကုန်ပိတ်မထားတော့တကဘုတ်ကနေဥစဉ်ကသွားချောင်းကြည့်လိုက်ရင်ဒီနေ့လုံးပလက်လှမ်းပြီးအိတ်နေတာဒီနေ့လုံးပလက်လှမ်းပြီးအိတ်တော့သူ့မိတ်လိုက်တော့ဒီတော့အိတ်ပြီးအထုတ်တာသိကောင်းတာပဲသူကတရားလမ်းလျှောက်ပြီးဆိုရင်ဟုတ်တယ်မလားသိကောင်းတယ်ဆိုလို့သူ့သွားပြီးချောင်းကြည့်လိုက်ရင်ခေါ်နဲ့အဲ့ဒါဘာတွေကောင်းနေတော့မပြောတတ်ဘူးဒါပေမဲ့ကောင်းတာတခုသူ့မှာတော့ပေါ်လာတယ်အဲ့ဒါကဘာလဲသာပြီးတော့အဲ့ဒီလိုအိပ်ပါများတော့အစာမကြေးတဲ့ယောဂကိုအခြေခံပြီးငှက်ဖျားအိုကပြန်ထလာတယ်ငှက်ဖျားအိုကအစာမကြေးတော့ပြန်ထလာတဲ့အခါကျတော့ငှက်ဖျားတွေအကြည့်ကျဖျားပါလေရောဖျားတဲ့အခါကျတော့ဘာပြောလဲတပည့်တော်ငှက်ဖျားကဒီကငှက်ဖျားနဲ့မတူဘူးဖျားတဲ့ဟောဖြစ်လာပြီဘယ်လိုမတူလဲဆိုရင်တပည့်တော်ကဟိုကလေးတောင်ညိုဘက်မှာဆွဲလာတဲ့ချင်းတောင်တန်းကဖြစ်လာတဲ့ငှက်ဖျားဒီမွန်ပြည်နယ်ကငှက်ဖျားနဲ့မတူဘူးဟိုကငှက်ဖျားကအမတန်ပြင်းထန်တာဒါကြောင့်တပည့်တော်ဒီဆက်နေလို့မဖြစ်ဘူးထင်တယ်ဖြစ်လာပြီအဲ့ဒါပြေးလျောပဲနော်ဒါကြောင့်ကိုကသဗ္ဗယဖြစ်တဲ့အရိယာပုဂ္ဂိုလ်မှီဝဲရမယ်ဆိုပေမဲ့လို့အိတ်တဲ့အရိယာပုဂ္ဂိုလ်ကိုယ့်အတွက်သဗ္ဗယဖြစ်တယ်ဆိုပြီးတော့အိတ်ကြည့်တော့လည်းမနေကြနဲ့နော်ကဲဒီမှာတ
Tahi dividend Tabaya Deviya Mana Gayata Kanlata Badana Wadena Siddhata Kanlata Avahantan Duvidaya Bibadadiya Garana Hodi Tabaya Udu Iriya Bata Tahi dividend Tabaya Deviya Mana Wadana Tabaya Bogala Tabaya Iriya Bata Tabaya No Eri Domyo Tabaya Miwakaya Mesoin Gayata Kanlata Badana Wadena Kana Inga Kanjan Dware Nyadare Bozingo Sayare Nyadare Udugo Miwayare Mimine Chandare Nyadare Ariya Bogo Miwagwin Yare Eri Jinkama Kana Indi Gana Mimi Bhavana Longan Gwine Awin Gwenja Achuja Pitore Erilo Awin Gwenja Achuja Pilare Jinkama Bafile Awin Gwenja Achuja Pinide Di Gayaga Sida Gana Sigale Bhavana Gwema Achuja Do on Duga Yosam Bide Gayaga Achuja Lavi Suin Siba Achuja Dore Erilo Achuja Dore Adwe Dui Dayabi Badadiya Garana Hodi Gaya Badadi Sida Badri Namyo Lonoye Ajoyan Deku Shinhide No I hate Duganda di Dulava Mana Dukan Dukandi Ayamiko Ando Idradi Widama Hedugandi Bana Ayandudio Ede Ubo and Nuba Gama Yatata Gangamuna Hodi Ayamizima Badi Badi Okay, not to Mizada Bioga Okay Number D Ajonga Dabaya Pide Boze Number D Ajonga Dabaya Pide Udu Number Do Ajonga Dabaya Pide Iriabo Dongu Pidobi No Yobana Maburida Zadi Godaba Udu Iria Bade Kamowa Hodina Dandanda Yeda Hoda Not to Kuladi Yobana Ajim Bogo Diga Mahaburida Zadi Go Yaujamia Apihudo the Boshi di Hodawa Pive Mahaburida Zadi Go Mahaburida Zashi di Hodawa Pive Baba Udu Iria Bate Kamowa Lozono Udu Lozono Iria Bodona Kanayi Sidi Dali Hodi Pi Tanto Mahaburida Zashi de Bogomyogo Tandaya Yue Eda I Udu Duka Devanada Iria Bada Duka Devanada Hudo Zagago Na Odan Punso Jim Hobe Chandare Udugoda Miwayame Chandare Ria Bogoda Miwayame Sude Zagagaro Mahaburida Zashi de Bogodigo UAB Bionida Hoba Mahaburida Zasragaro to the Pia Alano Jinago Union Tabar No to the Pino da Dorava To Alano Jidoye the Madagaro Barami Swahonega Yin Navy Pit Address Midi it Udugo Maso Kanane Swa Shi Midi Iria Bogo Maso Kanane Sware Shi Adon she's a don't channel Sware Shilare Daja Konia Balon Dole Mimiro the Mabago Wizanye Wizalo Yani Ria book block kindness No Arilo Mahaburida Zat she needed Dragoni address UAB Disgabura Hobu Yada Davaga with the Vagada Adi Dadewa with the Vagi Udu Yabate was in the Va Davagi de Dadabi Obe Zadi Bogoduma Davaga Pide Udu Davaga Pide Area book with the Vaga Pide Udu with the Vaga Pide Area book so with no music The Vaga Pide Udu Mimine the vote to the book Bueno, many baby Hana Madina Gidava, no? Doge, Kana Inga Bagadi Abi, Ona Bagadiga, Abuda Amyare, Mategi. Abuda Amya needed a Kajara. Nega Masroji Duga, the Modra Adrema, Yelani Adrema, Langu Panzibilo, Dwania. Bengo Bagadiga, Abuda Yani. Chandare Udugo Duga, Bobby, me wherever. Eraja. Mimi address the Vaga Piniaga Konaga Ida Udu Pit. The job of Gorijaro Abuda Lure. Alone Eda Niamad, the Rendo near the Bogori address Cookie Abion and Joiner Hidaro Varogo, no? Abungwe Bede, a canima lobby Nigiam saying the Vaga Udu Pita, no? Arilobo. Bogo Diama the Vaga with the Vaga so with Namyoshi. Sembire Udu, a Sembire Udu, so with Namyoshi, who Tamura Sini, Drogo and Draga, Bubu Duga Bama, Karuma Saifu, Di Drogo and Jonida, Moho.
ပုံစံပြောင်းနေပူရင်ပုံစံပြောင်းနေအဲ့ဒီတော့တဘာကဝိတဘာကနှစ်မျိုးရှိနေတဲ့ပုဂ္ဂိုလ်တွေအတွက်သာရည်ရွယ်ပြီးတော့ဒီစကားကိုပြောနေခြင်းဖြစ်တယ်နော်ကဲနောက်တစ်ခုနံပါတ်၄အကြောင်းကတော့ဗာလဲမိစ္ဆဒပယောဂတအလဲအလတ်ပယောဂရှိရမယ်အလဲအလတ်ပယောဂဆိုတာကဗာလဲမိစ္ဆဒပယောဂဥစ္စတိအတနောသပရတ္တသကာမတက္ကတာပစ္စဝခဏဣမိနာမိစ္ဆဒပယောဂေနဥပိစ္ဆတိမိစ္ဆဒပယောဂမိစ္ဆဒပယောဂဟူသည်ကအတနောသမိမိဤ၎င်းပရတ္တသတ္တရောဘဤ၎င်းကာမတက္ကတာပစ္စဝခဏကာတလင်ကိုယ်ပိုင်ဥစ္စာရှိသည့်အဖြစ်ကိုဆင်ញင်ခြင်းကိုမိစ္ဆဒပယောဂမိစ္ဆဒပယောဂဟု၍ဥစ္စတိခေါ်ဆိုအပ်ပေ၏ဤမိနာမိစ္ဆဒပယောဂေနဤမိစ္ဆဒပယောဂအကြောင်းလည်းပဲပတ္တိတမောဇင်ကောပတ္တိတမောဇင်တရားတိဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏မိစ္ဆဒပယောဂအလဲအလတ်ပယောဂတစ်ခုပေါ့နော်ကြိုးစားအထုတ်တဲ့စွမ်းအားလေးတစ်ခုပဲဒီအလဲလတ်ပယောဂကဘာလဲလို့မေးတော့ခုနကအဟေတုကတတ္တိတုလဘမနာဒုက္ခဒုက္ခတိအယမေကောအန္တောသရဝရီချမ်းသာတဲ့ဆင်းရဲတဲ့ဆိုတာကအကြောင်းမရှိပဲတက်တက်ဖြစ်နေတာဒါကအစွန်းတစ်ခုအဲ့ဒီအယူဆနော်ဣဒရာတိဝိသမဟေတုကန္တိပနာအယံတုတိယောဘုရားသခင်ဖန်ဆင်းလို့ချမ်းသာမှုဆင်းရဲမှုဖြစ်တယ်ဖန်ဆင်းရှင်တူဦးကြောင့်ဖြစ်ရတယ်ဒါလည်းအစွန်းတစ်ခုနော်ဧတေဥဘောအန္တေအနုဘကမယထတကံကမ္မုနာဟောတိတိအယံမစ္စည်းမပฏิပါတိအဲ့ဒီအစွန်းနှစ်ခုကိုမကတ်ရောက်ဖဲကံတလင်ကိုယ်ပိုင်ဥစ္စာရှိတဲ့ကံကြောင့်သာလျှင်တရဝါတွေဖြစ်ပေါ်နေရတယ်ချမ်းသာဆင်းရဲတွေဖြစ်နေရတယ်လို့ဒီလိုယူခဲ့ရင်တော့ဒီဟာအဲ့ဒီအယူဝါဒကမစ္စည်းမပฏิပတ်မစ္စည်းမပฏิပတ်တယ်မစ္စည်းမပฏิပတ်လမ်းမယ်အဲ့ဒီမစ္စည်းမပฏิပတ်လို့ခေါ်ဆိုအပ်တဲ့မစ္စည်းမပฏิပဒါကျင့်စဉ်လမ်းကိုလက်ခံနေတဲ့သူတော်ကောင်းရဲ့တန်တမမစ္ဆဒပယောဂဖြစ်တယ်အဲ့ဒီမစ္ဆဒပယောဂရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တမပတ္တိတံဘောဇဉ်တရားပေါ်လာတယ်